မိတ်ဆွေအနေနဲ့စိတ်ပင်ပန်းလွန်းလို့မကြာခဏတက်ပြင်းတွေချနေရတယ်ဆိုရင်ဒီဗီဒီယိုကိုစောင့်အောင်ကြည့်ပါ။အဲကျွန်တော်တို့ညာဘက်တွေဆိုရင်ခေါင်းနဲ့ခေါင်းနဲ့ထိလို့သာအိတ်တယ်လို့ပြောတာ။တကယ်လည်းကျွန်တော်တို့ရဲ့စိတ်ကအလုပ်ကိစ္စမျိုးစုံအကြောင်းအရာကိစ္စမျိုးစုံကိုစဉ်စားတွေးခေါ်နေလိုက်တာမနဲ့တာမိုးလင်းသွားတယ်ကျွန်တော်တို့နှစ်နှစ်ချာချာအိတ်ပြော်တယ်လို့မခံစားရအောင်။အဲကျွန်တော်တို့အေးရေးမဝတာကြောင့်ရောအလုပ်ကိစ္စတွေကြောင့်ရောလူကသာအလုပ်တွေကိုကုန်ယုံပြီးလုပ်နေတာ။အဲကျွန်တော်တို့ရဲ့စိတ်ကအရန်ပင်ပန်းလာတယ်ဖီစည်းလာပြီးတော့မကြာခဏတက်ပြင်းနေချရတယ်ဒါနဲ့တွဲပြီးတော့ကျွန်တော်အသက်ရှူမသွားတဲ့ဝေဒနာကိုပါတွဲဖက်ပြီးတော့ခံစားရတာကိုလူတော်တော်များများကြုံမှုကြမှာပါဟောဒါဟာဘာကြောင့်လဲဒီပြဿနာကိုကျွန်တော်တို့ဘယ်လိုမျိုးဖြေရှင်းကြမလဲအဲ့တော့ဒီယောဂါကကျွန်တော်တို့ရဲ့ဖီစည်းနေတဲ့စိတ်ကြောင့်လည်းဖြစ်နိုင်တယ်လို့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာဓာတ်တဘာဝတစ်ခုခုချို့တဲမှုကြောင့်လည်းဖြစ်နိုင်ပါတယ်အဲ့တော့ဒီဝေဒနာကိုဖြေရှင်းနိုင်မယ့်နည်းလမ်းသုံးခုကိုဒီဗီဒီယိုမှာမျှဝေပေးပါမယ်နံပါတ်1နီလန်းကတော့မိမိရဲ့စိတ်ကိုစီကံတတ်မှတ်ပါ။ကျွန်တော်တို့ရဲ့စိတ်ကလွတ်ထားရင်လွတ်ထားတယ်လို့ကျွန်တော်တို့ကိုဒုက္ခပေးတတ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့စိတ်ကိုစီကံတတ်မှတ်ထားဖို့လိုပါတယ်။အဲ့တော့ဥပမာအနေနဲ့ကျွန်တော်တို့ရဲ့အလုပ်ကိစ္စတွေစဉ်းစားတွေးခေါ်တဲ့အချိန်ကိုတည်တဲ့အချိန်တတ်မှတ်ဖို့လိုပါတယ်။အဲ့တော့ကျွန်တော်အလုပ်ကိစ္စအဝဝလူမှုရေးပြဿနာတွေနေ့စဉ်ကြုံတွေ့နေရတဲ့ပြဿနာတွေကိုနှိမ့်ဘက်မှာပဲစဉ်းစားတွေးခေါ်ပါ။အဲ့တော့ညဘက်အချိန်အထိဒီအတွေးတွေကိုတည်မလာဖို့ကျွန်တော်တို့အရေးကြီးပါတယ်။အော်ဒါမှသာလျှင်ကျွန်တော်ညဘက်မှာနှစ်နှစ်ချာချာအိပ်ပျော်နေမှာဖြစ်ပြီးတော့ကျွန်တော်ရဲ့စိတ်ရောခန္ဓာကိုယ်ရောအရေးဝါမှလမ်းဆန်းမှာဖြစ်ပြီးတော့ဒီအသက်ရှူမွားတဲ့ဝေဒနာကိုကျော်ဖြတ်နိုင်မှာဖြစ်ပါတယ်။နောက်တစ်ချက်ကမုန်းချက်လာတဲ့အချိန်မှာရင်းနှီးပြီးတော့ယုံကြည်ရတဲ့သူတွေကိုဆွေးနွေးတိုင်ပင်ယဉ်ဖွင့်ပါ။ဥပမာအဖြစ်ကျွန်တော်ရဲ့မိသားစုဝင်တွေကျွန်တော်ရဲ့တငယ်ချင်းအပေါင်းအသင်းတွေဒီထဲကမှယုံကြည်စိတ်ချရတဲ့လူ၃-၄ယောက်လောက်ကိုရွေးချယ်ပြီးတော့ကျွန်တော်တို့ခံစားနေရတဲ့ဒီခံစားမှုတွေဖီစည်းမှုတွေကျွန်တော်တို့ရဲ့ပြဿနာတွေကိုရင်ဖွင့်ပါတိုင်ပင်ပါ။အော်ဒီလိုရင်ဖွင့်ခြင်းအဖြစ်ကျွန်တော်တို့ခံစားနေရတဲ့ဖီစည်းမှုတွေအတိုင်းအတာတစ်ခုအထိယောနေသွားမှာဖြစ်တယ်လို့ကံကောင်းရင်ကျွန်တော်တို့ဒီပြဿနာတွေကိုဖြေရှင်းနိုင်မဲ့နည်းလမ်းတော့ရရှိလာနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့စိတ်မွန်းချက်ပြီးတော့တက်ပြင်းနေမကြာခဏချနေရတဲ့စိတ်ဖီစည်းနေရဆိုရင်မိမိရဲ့ရင်းနှီးယုံကြည်ရတဲ့သူတွေကိုရင်ဖွင့်တိုင်ပင်ဖို့လုံးဝမမေ့ပါနဲ့။နောက်တစ်ချက်ကတော့နောင်တမရအောင်နေထိုင်ပါကျွန်တော်တို့အတိတ်တုန်းကမထင်မှတ်ဖဲနဲ့မှားခဲ့တဲ့အမှားတစ်ခုအတွက်ယနေ့ဒီအချိန်အထိနောင်တရနေသေးတယ်ဆိုရင်ကျွန်တော်တို့တွေလက်ရှိအချိန်မှာပါနောက်ထပ်အမှားတစ်ခုကိုကျူးလွန်နေတာနဲ့အတူတူပါပဲ။အော်ဒီလိုမျိုးနောင်တရတဲ့စိတ်ကကျွန်တော်တို့ရဲ့စိတ်ကိုနှိမ့်စင်တဲ့အများဖိစီးစေတယ်။ဒါကြောင့်မလို့အရင်ကမှားခဲ့မှုတဲ့အမှားတစ်ခုအတွက်ဒီနေ့အချိန်အထိနောင်တရနေသေးတယ်ဆိုရင်ဒီနောင်တရနေတဲ့စိတ်ကိုမေ့ဖြောင်းနိုင်အောင်အမြဲဆုံးကြိုးစားပါဒီလိုနီလန်းနေနဲ့ကျွန်တော်တို့ရဲ့စိတ်ကိုစီကံတတ်မှတ်ထားမယ်ဆိုရင်ကျွန်တော်တို့ခံစားနေရတဲ့စိတ်ဖြစ်စီမှုတွေကင်းဝေးနိုင်မှာဖြစ်ပြီးတော့ဒီလိုမကြာခဏတက်ပြင်းချရတာတွေလည်းတဖြည်းဖြည်းနဲ့ကြောက်ကင်းလာမှာဖြစ်ပါတယ်။နံပါတ်2အချက်ကတော့အေးဝဝအိပ်ဆက်ပါလုံလောက်စွာအနားယူပါ။အဲ့တော့ဆက်ဖြစ်စီတွေတောင်မှပျက်စီးယိုယွင်းလာတဲ့အခါမှာအချိန်တစ်ခုပေးပြီးတော့ပြုပြင်ရတယ်လို့ပဲကျွန်တော်တို့ရဲ့ပင်မနွမ်းနေတဲ့စိတ်နဲ့ခန္ဓာကိုယ်ကိုနောက်ရက်တွေမှာပြန်လည်အသုံးချနိုင်ဖို့လုံလုံလောက်လောက်အိပ်ဆက်ဖို့လိုတယ်လုံလုံလောက်လောက်အနားယူဖို့လိုပါတယ်။အော်ကျွန်တော်တို့အိပ်ချိန်ကိုတညမှာ9နာရီကနေ10နာရီအထိအနည်းဆုံးထားသင့်တယ်။နောက်အလုပ်ထဲမှာဆိုရင်လည်းရံဖန်ရံခါခိတ္တအနားယူခြင်းနဲ့ကျွန်တော်တို့ထားသင့်တယ်။အော်ဒီလိုမျိုးကျွန်တော်တို့ရဲ့စိတ်နဲ့ခန္ဓာကိုယ်ကိုလုံလောက်စွာအိပ်ဆက်မယ်လုံလောက်စွာအနားယူမယ်ဆိုရင်ကျွန်တော်တို့ခံစားနေရတဲ့ဖီစီးမှုတွေနောက်မကြာခဏတက်ပြင်းချနေရတဲ့ဝေဒနာတွေကနေပြီးတော့ကင်းလွတ်နိုင်မှာဖြစ်ပါတယ်။နံပါတ်3အချက်ကတော့ကျွန်တော်တို့ခန္ဓာကိုယ်အတွက်လိုအပ်တဲ့ဓာတ်တဘာဝနှစ်မျိုးဖြစ်တဲ့ဗီတာမင် B နဲ့ဗီတာမင် C မချို့တဲ့အောင်ဂရုစိုက်ပါစိတ်ပင်ပန်းမှုဆိုတာကကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့အာယုံကြော Cell တွေယိုယွင်းပျက်စီးတဲ့အခါမှာလည်းကျွန်တော်တို့ခံစားရတတ်ပါတယ်စိတ်ဖိစီးမှုတွေအချိန်ကြာလာနဲ့မျှဒီစိတ်ဖိစီးမှုကြောင့်ထွက်လာတဲ့ Cortisol လို့ခေါ်တဲ့ဒီ Stress Hormone တွေကလည်းကျွန်တော်တို့ရဲ့သွေးထဲမှာများလာတယ်အဲ့တော့ဒီ Cortisol တွေများလာလေလေကျွန်တော်တို့ရဲ့စိတ်ကိုပို့ပြီးတော့ဖိစီးလေဖြစ်ပါတယ်အဲ့တော့ဒါကိုကျွန်တော်တို့က Vicious Cycle လို့ခေါ်တဲ့အဆိုးတန်တရာလဲနေတယ်လို့ခေါ်ပါတယ်အဲ့တော့ဗီတာမင် B ကကျွန်တော်တို့ခန္ဓာကိုယ်ကဒီအာယုံကြော Cell တွေအသစ်ထုတ်လုပ်တဲ့နေရာမှာကူညီပေးပြီးတော့ဒီကျွန်တော်တို့ရဲ့ပင်ပန်းနွမ်းနယ်မှုတွေကိုတက်တာစေပါတယ်။အဲ့တော့ဗီတာမင် C ကဒီကျွန်တော်ရှေ့မှာပြောခဲ့တဲ့စိတ်ဖိစီးမှုကြောင့်ထွက်လာတဲ့ Cortisol Hormone တွေကိုရှော့ချတဲ့နေရာမှာအထောက်အကူပြုပါတယ်။ဒါအပြင်ဟိုဗီတာမင် C ကဒီ Antioxidant လို့ခေါ်တဲ့ဓာတ်တိုးဆန့်ကျင်တဲ့အာနိသင်ရှိတဲ့အတွက်ကြောင့်မလို့ကျွန်တော်ခန္ဓာကိုယ်ထဲမှာရှိတဲ့အဆိပ်အတောက်တွေဖယ်ရှားတဲ့နေရာမှာများစွာအကူအညီပေးပါတယ်။အဲ့တော့ခန္ဓာကိုယ်ထဲမှာအဆိပ်အတောက်တွေနဲလေလေကျွန်တော်တို့ခန္ဓာကိုယ်ကပို့ပြီးတော့ကျန်းမာလန်းဆန်းလေလေဖြစ်ပြီးတော့ကျွန်တော်တို့ခံစားနေရတဲ့စိတ်ပီစီးမှုတွေတော့မကြာခဏဒီတက်ပြင်းချနေရတာတွေကိုတတ်တာစီမှာဖြစ်ပါတယ်အဲ့
တော့ဒါကြောင့်မလို့ကျွန်တော်တို့စိတ်ဖိစီးမှုတွေကင်းဝေးပြီးတော့မကြာခဏဒီတက်ပြင်းချားတဲ့ဝေဒနာတွေပျောက်ကင်းဖို့အတွက်ဆိုရင်ဗီတာမင် B နဲ့ဗီတာမင် C ပါဝင်တဲ့ဒီအစားအစာတွေကိုနေ့စဉ်စားသုံးပေးဖို့လိုအပ်ပါတယ်။အဲ့တော့ဗီတာမင် C ဆိုရင်ကျွန်တော်ဒီအချင်းအရသာရှိတဲ့အသီးအနှံတွေအစိမ်းရောင်ရှိတဲ့အသီးရွက်တွေကနေရရှိနိုင်ပါတယ်။အဲ့တော့ဗီတာမင် B ကိုတော့အသားတွေ၊နောက်ဥအမျိုးမျိုး၊နောက်နွားနို့စားတဲ့ဒီလိုအစားအစာတွေကနေပြီးတော့ရရှိနိုင်ပါတယ်။အဲ့တော့ဒီလိုအစားအစာတွေကိုဒီနေ့စဉ်ချက်ပြုတ်စားသောက်ဖို့အတွက်အချိန်မပေးနိုင်တဲ့အခါမျိုးမှာဆိုရင်တော့ဒီဗီတာမင် B နဲ့ဗီတာမင် C ပါဝင်တဲ့ဖြည့်စွက်အားစီတွေကိုတောက်သုံးပေးလို့ရပါတယ်။အဲ့တော့ကျွန်တော်အခုပြောခဲ့တဲ့ဒီနီလန်၃ခုကစိတ်ဖိစီးပြီးတော့မကြာခဏတက်ပြင်းချနေရတဲ့မိတ်ဆွေတွေအတွက်အသုံးဝင်မဲ့နီလန်၃ခုဖြစ်ပါတယ်။အဲ့တော့မိတ်ဆွေတို့အနေနဲ့စိတ်ဖိစီးမှုတွေများနေမယ်မကြာခဏတက်ပြင်းတွေချနေရတဲ့ဆိုရင်ဒီနီလန်၃ခုကိုအသုံးပြုကြည့်ဖို့ကျွန်တော်အနေနဲ့အကြံပေးချင်ပါတယ်။အဲ့တော့အခြားလူတွေသိအောင်လည်းဒီဗီဒီယိုကိုမျှဝေပေးပါ။အားလုံးကျေးဇူးတင်ပါတယ်။